ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီကနေ့ကတော့ကျွန်တော်ကွန်ပျူတာမှာကျွန်တော်ဒီကွန်ပျူတာ screen ကိုဟိုမြင်ကွင်း share ကျင်လို့ share ပေါ့နော်ပြီးတော့မြင်ကွင်းရှုံးရရှုံးတော့အဲ့လိုမျိုးလုပ်လို့ရအောင်ပေါ့နော်ဥပမာကျွန်တော်ပြပြရင်တော့ပေါ့နော်ကျွန်တော်ဒီကာဆာကိုကာဆာရှိတဲ့နေရာကိုကျွန်တော်ကမြင်ကွင်း share ကျင်နေဆိုရင်ဒီလိုမျိုးပေါ့နော်ရှုံးရနေဆိုရင်ဒီလိုမျိုးဟုတ်ကဲ့ခင်ဗျာအဲ့လိုမျိုးလုံးလုံးရတဲ့ကျွန်တော် APK လေးပေါ့နော်အဲ့လိုမျိုးလုံးလုံးရတဲ့ APK လေးကိုကျွန်တော်တို့ဘယ်လို down ပြီးတော့အသုံးပြုမလဲဆိုတာလေးကိုကျွန်တော်ပြပြပေးတော့ပါမယ်ကျွန်တော်အဲ့ APK ကိုကျွန်တော်ဘယ်ကနေတော့ပြီးတော့ down လဲဆိုရင်ကျွန်တော်ဒီမှာကျွန်တော် browser တစ်ခုကနေတော့ပါမယ်ဘရောင်းဆာမှာကျွန်တော်တို့ zone a ဆိုပြီးရိုက်တယ်ပါ zone sorry တော့ဘရောင်းဆာမှာ zone zone install လို့ပြီးတော့ကျွန်တော်ရှာလိုက်ပါမှာဒီနေရာမှာကျွန်တော်တို့ zone a window sign internet micro dash ပေါ်တော့ဒီကောင်လေးကို check လေးလုပ်ပါမယ်ဟုတ်ပြီများဒီမှာသူရဲ့ download zone တွေကသူက 296KB ရှိအောင်ဘောနော်တောင်းရတာတော့အရင်အဆင်ပြေပါတယ် MB လည်းမဟုတ်ပါဘူးသူက KB ဆိုတော့ KB ဆိုတော့သူကကွန်ပျူတာလည်းမလေးဘူးဘောနော်တောင်းရတာအရင်အဆင်ပြေမယ်ဒီကောင်ကို download ဆက်မယ်ဆိုရင်ဒီမှာ download zone ဆိုတဲ့ဟာကို click နှိပ်မယ်ကျွန်တော်ဒီမှာ download file ပေါ်လာလို့ရှိရင်ဒီမှာ star ကနေကျွန်တော်တောင်းမယ်ဒါဆိုရင်တော့ခဏဆောင်းပေးရမယ်ခင်ဗျာဟုတ်ပြီများဒါဆိုရင်ကျွန်တော် download complete ပါเนาะ download ပြီးတော့ပြီဆိုတော့ကျွန်တော် open folder ကနေ open folder ကနေတော့မယ် mazoe ပေါ်တော့ဒီကောင်ကို right click ချက်နေမယ် right click နေပြီလို့ရှိရင်ကျွန်တော်ဒီနေရာမှာ extra here ဆိုတဲ့ဟာကို click ချက်လုပ်မယ် click ချက်လုပ်ပြီးရှင်ဒီမှာကျွန်တော် extra လောက်လိုက်တဲ့အတွက်ဒီကောင်ကို right click ချက်နေမယ်ကျွန်တော် run and administrator တော့မယ်တော်လို့ရှိရင်ကျွန်တော်ဒီမှာ agree လုပ်မယ် okay ဒါဆိုရင်ကျွန်တော်အခုငါဒီ zone application ကိုကျွန်တော်တို့ install လုပ်တတ်တော့ပါနော် install လုပ်တတ်တော့ပါဟုတ်ကဲ့ခင်ဗျာအဲ့ဒါဆိုရင်ကျွန်တော်တို့ခုနကကျွန်တော်တို့ download လိုက်တဲ့ install လုပ်လိုက်တဲ့ကျွန်တော် zone apk ကကျွန်တော် computer ရဲ့ home screen မှာမပေါ်လာတဲ့အတွက်ကျွန်တော်တို့ my computer ကိုထည့်ကနေကျွန်တော်တို့ပြင်ကိုထုတ်ပါမယ်ခုန download ဆွဲထားတဲ့ file ပေါ့နော်ဒီမှာ zone ပေါ့နော်ဒီကောင်ပေါ့နော်ဒီကောင်ကပြင်ကိုထုတ်မယ် right click နှိပ်မယ်ဒီနေရာကျွန်တော် send to ကနေကျွန်တော် desktop create socket ဆိုတဲ့ဟာလေးပေါ့နော်အဲ့နေရာကျွန်တော်နှိပ်လိုက်လို့ရှိရင်ကျွန်တော်အပြင်ကိုရောက်တော့ပြီဒီမှာပေါ့နော်ဒီကောင်လေးခုဒီမှာအပြင်ကိုရောက်တော့ပြီကျွန်တော်ပြန်ကျွန်တော်ဖွင့်လိုက်ပါမယ်ကျွန်တော်ဒီကောင်ကိုကျွန်တော် right click နဲ့ကျွန်တော်ဖွင့်မရတဲ့အခါကျွန်တော်ဘယ်လိုဖွင့်လဲဆိုတော့ကျွန်တော်ဒီကောင်ကို right click နှိပ်ပြီးတော့ကျွန်တော် run and run as administrator နဲ့ကျွန်တော်ဖွင့်ပါမယ်ဖွင့်လို့ရှိရင်သူဖွင့်လာပြီပေါ့နော်ဖွင့်လာလို့ရှိရင်ကျွန်တော် zone လို့လို့ရတဲ့အတိုင်းဒါကကျွန်တော် control plus 1ပေါ့နော် control 1ပေါ့နော် zone ကျွန်တော် computer screen ကိုမြင်ွင့်ချက်ချက်ရင်းလို့ရှိရင်တော့ဒီမှာ control 1ပေါ့နော်control 1ဒီမှာ light zone ကကြာတော့ကျွန်တော်တို့ control 4ပေါ့ draw ကကြာတော့ကျွန်တော်တို့ control 2ပေါ့နော်တို့ရဲ့ဒီ screen ကို
ဒီ draw ဆွဲလို့ရအောင်ပေါ့နော်မာဖောင်းကကြတော့ simple ပေါ့ရိုးရိုးလို့ပေါ့နော်ဒီမှာကကြတော့ကျွန်တော်ဟိုရက်မဲ့အခါကျတော့ control tree ပေါ့နော်အဲဒါဆိုတော့ငွေကြေးနဲ့ဈာနေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ